စွမ်းအင်ဝင်ကြီးဌာနလက်အောက်မှာရှိတဲ့လုပ်ငန်းသုံးခုကိုနိုင်ငံပိုင်လုပ်ငန်းတွေကနေ10နှစ်အတွင်းအများပိုင်လုပ်ငန်းတွေအဖြစ်ကူးပြောင်းသွားမယ်လို့စွမ်းအင်ဝင်ကြီးဌာနပြည်ထောင်စုဝင်ကြီးဦးစေရအောင်ကပြောဆိုထားပါတယ်ဒီအတွက်ဒီလုပ်ငန်းတွေကိုပြည်ရင်းပြည်ပလုပ်ငန်းရှင်တွေနဲ့ပထမအဆင့်အကျိုးအတူပူးပေါင်းလှုပ်ဆောင်သွားမယ်လို့ပြည်ထောင်စုဝင်ကြီးဦးစေရအောင်ကပြောဆိုထားတာနဲ့ပတ်သက်ပြီးကိုအောင်သူရကသတင်းရယူပေးထားပါတယ်ရှင်စွမ်းအင်ဝင်ကြီးဌာနရဲ့လက်အောက်မှာရှိတဲ့ရေနံနဲ့သဘာဝဓာတ်ငွေ့လုပ်ငန်းရေနံနဲ့ဓာတုလုပ်ငန်းနဲ့တရီပို့ဆောင်ရေးနဲ့ဖြန့်ဖြူးရေးလုပ်ငန်းစတဲ့လုပ်ငန်း၃ခုကိုစီးပွားရေးလုပ်ငန်းရှင်တွေဖိတ်ခေါ်ပြီးအကျိုးတူဖက်ဆက်လုပ်ကင်သွားတော့မှာဖြစ်ပါတယ်။အဲဒီနောက်ဆယ်နှစ်အတွင်းအများပိုင်လုပ်ငန်းတွေအဖြစ်ပြောင်းလဲလုပ်ကင်သွားတော့မှာလည်းဖြစ်ပါတယ်။ယခင်တုန်းကတော့နိုင်ငံတော်အစိုးရကသူအားလုံးဟိုကင်တွေဖြည့်ရှင်းရတာပေါ့လေ။အခုကတော့ all inclusive ဖြစ်ပါတယ်။အဲ့တော့ဒီလိုလုပ်တဲ့အခါမှာဒီချက်ပို့ပြီးတော့တော်တော်လည်လည်သွားနိုင်ဖို့ဆိုရင်ကျွန်တော်တို့ကဒီလိုနိုင်ငံတော်ရဲ့ budget system နဲ့ကသွားရင်တော့ကျွန်တော်တို့တွေတော်တော်လေးလုပ်ငန်းနှီးပြီးတော့ကြံခဲ့ဦးမယ်ဖြစ်ပါတယ်။ဒါကြောင့်မလို့ဒီထက်ပိုပြီးတော့မှဆုံးဖြတ်ချက်အချရာလွယ်ကူတယ် process ပေါ့နော် decision process လည်းပိုလွယ်ကူတယ်။နောက်တစ်ခါဒီကနေတစ်ဆင့်နောက်တစ်ဆင့်ကိုကူရမယ်ပေါ့။အများပိုင်ပေါ့။အများပိုင်လုပ်ငန်းပေါ့။state own ကနေအများပိုင်ကိုသွားရတာခက်ပါတယ်။ဒါကြောင့်မလို့ဒီကနေပြီးတော့တစ်ဆင့်အများပိုင်ကိုကူပြောင်းနိုင်တဲ့အဆင့်ကိုရောက်အောင်လို့ကျွန်တော်တို့ဒီကူပြောင်းရေးကိုလုပ်တာဖြစ်ပါတယ်။ဒီလုပ်ငန်းတွေကနည်းပညာနဲ့ဆက်နွယ်နေတဲ့လုပ်ငန်းတွေဖြစ်နေတာကြောင့်ကူပြောင်းရေးကာလအတွင်းစိန်ခေါ်မှုတွေရှိနေလိမ့်မယ်လို့ပြောထားပါတယ်။စွမ်းအင်ဝင်ကြီးဌာနကကူပြောင်းနေတဲ့လုပ်ငန်းစဉ်တွေအတွက်ဗဏ္ဍာရေးဝန်ကြီးဌာနကလည်းဗဏ္ဍာရေးဆိုင်ရာသုံးသပ်တင်ပြမှုတွေကိုနေ့တစ်နေ့ချင်းစီအလိုက်ပြင်ဆင်ပေးနေပြီးဒီအကူပြောင်းကာလတစ်လျှောက်လုံးအတွက်လည်းရည်ရှိဗဏ္ဍာရေးဆိုင်ရာမူဝါဒတွေချမှတ်လှုပ်ဆောင်သွားဖို့လည်းရှိနေတယ်လို့သိရပါတယ်။ဒီစွမ်းအင်ဝင်ကြီးဌာနကဒီနိုင်ငံတော်မှာအရေးကြီးတဲ့ခန့်ကဏ္ဍပါဝင်လေးရရှိတယ်။ဘာလို့လဲဆိုတော့ဒီ MOG ဆိုလို့ရှိရင်လည်းဒီရေနံတွေထုတ်တယ်။ဓာတ်ငွေတွေထုတ်တယ် export တွေပါတယ်အစားရှိပါတယ်။ဒါလည်းနိုင်ငံတော်မှာအရေးကြီးတဲ့စီးပွားရေးကဏ္ဍတစ်ခုပါပဲ။ဒုတိယတစ်ခုကတော့ဒီထုတ်လာပြီးသားရေနံတွေကိုတို့ကပြည်တွင်းမှာရောင်းချတာရှိပါတယ်။ဒါတွေလည်း refine လုပ်ပြီးတော့မှရောင်းချတာပေါ့။အဲ့တော့ဒါနဲ့ပတ်သက်ပြီးတော့သူတို့ရဲ့ performance တွေနဲ့ပတ်သက်လို့ကတော့ကျွန်တော်တို့မှာတော့budgeting မှာတော့သူတို့ရောင်းငွေရှိပါတယ်သူတို့ရေနိုင်ငံတော်ထက်ပုံငွေရှိပါတယ်အခွန်ပေးတာရှိပါတယ်သုံးတာရှိပါတယ်အဲ့တော့ဒီ SCD MOGE တို့ဘာတို့ဘယ်လို reform လုပ်မလဲဘယ်လို restructuring လုပ်သွားမလဲဆိုတာကတော့ဒါနိုင်ငံတော်အစိုးရရဲ့သွားမဲ့ policy ဖြစ်ပါတယ်အစိုးရတည်တလာပြီးအချိန်ကနေစပြီးဒီနေ့အချိန်အထိနိုင်ငံပိုင်လုပ်ငန်းတွေကိုအများပိုင်စီးပွားရေးလုပ်ငန်းတွေအဖြစ်ပြောင်းလဲလုပ်ကင်ဖို့ဗဏ္ဍာရေးဆိုင်ရာရည်ရှိမူဝါဒတွေချမှတ်လှုပ်ဆောင်နေပြီးဒါအစိုးရရဲ့ဝန်ထုတ်ဝင်မှုတွေကြာဆင်းသွားအောင်ပြောင်းလဲအဖြစ်လှုပ်ဆောင်နေတာဖြစ်တယ်လို့ဦးစော်နိုင်ကပြောပြထားပါသေးတယ်ခင်ဗျာ